แกแกแกอารมณ์เป็นมิงลาบาทีนี้တော့อาตาลีโกท้อบ้านน่ะมุ้ยมุ้ยลีเนี่ยเตเตชาลีมุ้ยเนี่ยออกกินมิยอยูเรียต้องนี่ผิดเดอเมธาฉิงกันซัดต้องนี่ลีลาพี่တော့ญาเวไปมาผิดပါတယ်တယောက်တည်းသမားတွေအတွက်လေကူမြန်ဆန်ပြီးတုတ်စာလို့ရတဲ့တုံနီလေးမျိုးတုတ်စာချင်းနေဆိုရင်တော့ဗီဒီယိုလေးကိုအစာဆုံးလိုက်ကြည့်လိုက်အောင်နော်အရင်ဆုံးကျွန်တော်တို့ရွေးရမှာကြတော့အမဲသားကိုအစီပါလာလေးကိုရွေးပြီးတော့တုံးပါအမဲသားအစီကกินတဲ့အခါမှာအញ្ញံကိုမွေးပြီးတုံးဆောင်တဲ့အခါမှာဆိုရင်လည်းသူကမဝစေဘူးနော်ဒီနေ့တုံးထားတဲ့အမဲသားကြတော့လစ်အိုင်လေးကိုတုံးထားပါဗျာ share လုပ်မယ် share လုပ်မယ်ချစ်ချင်းဆက်ဆက်လေးနဲ့တုံးအမဲသားกินမှုအတွက်ကြတော့အိုးလေးထဲမှာထောပတ်လေးအတင်းတင်းထည့်မယ်ထောပတ်လေးအနေငယ်လေးပူလာပြီဆိုလို့ရှိရင်တော့ပပလီထားတဲ့အမဲသားလေးကိုတွားပြီးတော့กินပေးရမှာဖြစ်ပါတယ်กินတဲ့အချိန်မှာကြတော့အပြင်ရဲ့အခွန်လေးတွေအနေငယ်မွေးထလာတဲ့အထိกินပေးရမှာဖြစ်ပါလဲเนาะအထဲမှာကြက်ကြက်กินချင်တယ်ဆိုရင်တော့မီလေးပပလေးနဲ့กินလို့ရပါတယ်ကျွန်တော်ကြတော့မီဒီယံလေးစားမှာဆိုလို့အနေငယ်လေးပဲအကြက်လေးกินထားပါတယ်အနံ့လေးပူမွေးသွားအောင်လို့အခုလိုမီလေးနဲ့မြိုက်ပြီးกินတာပူပြီးတော့လဲစားကောင်းပါတယ်เนาะกินလို့ရလာတဲ့အမဲသားလေးတွေကိုကျွန်တော်တို့အေးလေးခံပြီးတော့လို့ရှိရင်တော့အခုလိုအနေတော့အပားလေးတွေလီးပေးရမှာဖြစ်ပါတယ်เนาะဒီထက်ပပားလေးနဲ့တုပ်စားခြင်းနဲ့ဆိုရင်လည်းတုပ်လို့ရပါတယ်ကျွန်တော်ကြတော့ဒီလောက်အပားဆိုရင်လုံးလောက်ပါပြီအခုလိုချင်းခံစားတုံနီလေးကိုအမဲသားနဲ့မတုံးဆောင်ခြင်းတဲ့သူတွေအတွက်ကြတော့ဝက်သားကြက်သားနဲ့တုပ်လို့ရပါတယ်ဝက်သားကြက်သားကိုကြတော့ကြက်နေအောင်กินပေးရမှာဖြစ်ပါတယ်เนาะအရသာအတွက်ကြတော့ငံပြာရည်လေးထည့်မယ်၊တာမယာရည်လေးအနေငယ်ထည့်မယ်၊နောက်ထပ်ငရုတ်တိအကြက်မုတ်လေးဆက်ဆက်ကြိုင်ရင်မြင်သာထည့်ရရပါတယ်။စားလိုက်တိုင်းရှာမဆွဲစီဖို့ဟင်းချုပ်မုတ်လေးအနေငယ်ထည့်မယ်၊နောက်ထပ်ပပလီရတဲ့ကျသွန်နီလေးထည့်မယ်၊ရှမ်းနန်းနန်လေးအတင်းတင်းထည့်မယ်၊ပူစီနန်လေးပါကြိုင်ရင်ထည့်ရရပါတယ်။နောက်ထပ်အသားမုတ်လေးအတင်းတင်းလောက်ပဲထည့်ပါမယ်နော်။အရင်အတွက်ကြတော့ကျွန်တော်ကျသွန်ဖြူရေစိမ်ထားတာလေးကိုထည့်ရရပါတယ်ခင်ဗျာ။ကျက်သွန်ဖြူရေစိမ်မရှိလို့ရှိရင်လည်းရေရိုးရေကျဲအေးကိုထည့်လို့ရပါတယ်။နောက်ထပ်စားသုံးစီလေးအတင်းတင်းထည့်မယ်။ပြီးလို့ရှိရင်အနံ့လေးမွမွေးနဲ့กินထားတဲ့အမဲသားလေးကိုထည့်လို့ရပါပြီခင်ဗျာ။ထည့်လိုက်တဲ့အမွေးကြိုင်လေးတွေအားလုံးနှံ့သွားအောင်လို့တစ်ခါလောက်ပြန်ပြီးတော့လုံးဝေးပါမယ်။တကယ်လို့ရှောက်ရွက်အနံ့လေးပါကြိုက်တယ်ဆိုလို့ရှိရင်လည်းရှောက်ရွက်ကိုပပလီပြီးတော့ထည့်တော့လို့ရပါတယ်ခင်ဗျာ။ဆန်လော်ထောင်းမွမွေးလေးပါကြိုက်တယ်ဆိုလို့ရှိရင်လည်းတုတ်တဲ့ခါမှာရောယူတော့တုတ်လိုက်ရုံပါပဲเนาะအခုလိုလွယ်ကူရိုးရှင်းတဲ့တပွဲပြင်အမဲသားချင်းခံဆက်တုံးကြီးလေးကိုကြိုက်နေတဲ့တယ်ဆိုလို့ရှိရင်လည်း Lion Share လေးလုပ်တော်ပြပါအောင်လို့တောင်းဆိုပါတယ်လာပြီးတော့မြည်ကြပါအောင်ခင်ဗျာကဲမြည်လို့ရပါပြီခင်ဗျာစောင်းရန်ကောင်းတယ်စောင်းရန်ကောင်းတယ်လေနှစ်သုံးစားမယ်နှစ်သုံးစားမယ်雪花八路了这次是下雨的沙光那么闷快点出门你还贴了上他们闷闷的沙光后来要ထားချင်တဲ့သူတွေခမင်းကိုတပွဲချင်းစားချင်တဲ့သူတွေဒါမျိုးလေးတုတ်စားချင်တော့ရှယ်ပဲမဆိုရင်လည်းမီဒီယံမိုင်းမမိုင်တောင်းရင်ပေါင်းလို့ဆိုရှယ်ပဲခမင်းပူပူနဲ့လည်းရကျတော့ဒီလိုပါကိုက်ခင်းတယ်။ရှောင်းရွက်လေးပါထည့်ခြင်းဆိုရင်ထည့်ရ။ကျွန်တော်ရဲ့ဗီဒီယိုလေးကိုမရောက်ကြည့်ရှုပေးတယ်ချစ်မိတ်ဆွေများအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်ဗီဒီယိုတင်မှာကျွန်တော်ထပ်ပြီးတော့ပြမယ်နော်။